မင်္ဂလာပါရှင်။တီဗီအန်ကိုတိုင်းစင်နေ့လည်ခင်သတင်းတွေကိုတင်ဆက်ပေးပါမယ်။ကျွန်မကတော့ချီကန်ကောက်ခိုင်မှာတင်ဆက်ပေးမယ့်သတင်းတွေကတော့စီးရီးတက်စီမှတ်ပုံတင်တဲ့တက်တန်တိုးလုပ်ငန်းတွေပြန်လည်စတင်တဲ့သတင်း။ UNRA မှာဥက္ကင်ကျော်နဲ့ဥက္ကကိုနိုင်တို့ကိုဖမ်းဆီးရမိတဲ့သတင်း။နေ့စဉ်မိုးလေဝသသတင်းအပြင်နိုင်ငံတကာသတင်းတစ်ပုဒ်အနေနဲ့လန်ဒန်အင်ရှိဒဏ်ရာရောက်ထူတဲ့ကိုဒဏ်ရာနာရဲ့တာဝီလျံနဲ့ဟယ်ရီတို့ကဖွင့်လှစ်ပေးခဲ့တဲ့သတင်း။နိုင်ငံတကာအကစားသတင်းတစ်ပုဒ်အနေနဲ့ Instagram အချမ်းသာဆုံးဆင်းမှာစီရနာဒိုဦးဆောင်တဲ့သတင်းတွေကိုတင်ဆက်ပေးပါမှာဖြစ်ပါတယ်ရှင်။ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့စီတီတက်စီမှတ်ပုံတင်ခြင်းနဲ့တက်တန်းတိုးခြင်းတွေကိုဇူလိုင်လ၁ရက်နေ့မှာစပြီးတနေ့ကိုရင်စည်းရီ၂00နုန်းနဲ့တောင်းကလာပါမျိုးနဲ့ဘေလီမှတ်တိုင်အနီးကဝါယာတီစီယုံမှာဆောင်ရွက်ပေးနေတာလို့သိရပါတယ်။ရန်ကုန်မြို့တွင်းပြည်ဆက်နေတဲ့အငှားရင်တွေကိုအပတ်စ
YRTC တွဲဖက်အတွင်းရေးမှု ဦးလျံကျင့်မန်က Yangon Times ကိုပြောပါရယ် ပါတယ်ပြီးတော့ကျွန်တော်တို့ဒီ2020ဟိုမလ၁၆ရက်နေ့ကနေစပြီးတော့ကိုဗစ်ဟိုပထမလိုင်းတော့ကျွန်တော်တို့ဒီစီးတီးတိုက်ပွဲကိုတင်ပြအောင်ချက်ခဲ့ပါတယ်။နောက်ပြီးတော့ဒီဆက်မှာကြတော့ဟိုကန့်ရနာရောတော့ကျွန်တော်တို့ပူဆောင်ရေးစီမံခန့်ဦးစီးဌာနရောတော့ပြန်လည်ထွက်နေပြီဖြစ်တဲ့ကြောင့်တော့ကျွန်တော်တို့အနေနဲ့ စီးတီးတက်စီမှတ်ပုံတင်ခြင်းကိုကျွန်တော်တို့ပြန်လည်ဆက်သွယ်ဆောင်ခြင်းဖြစ်ပါတယ်။စီးတီးတက်စီရင်တွေမှတ်ပုံတင်ရမှာရင်သစ်မှတ်ပုံတင်ခြင်းနဲ့ရင်ဟောင်းသက်တမ်းတိုးခြင်းများကိုသုံးထောင်ကျပ်သာသတ်မှတ်ထားပြီးရင်မောင်းကပ်ပြားတစ်ခုကို9000ကျပ်ကပ်ပြားထည့်တဲ့စတန်တစ်ခုကို2000ကျပ်နဲ့စီးတီးတက်စီနံပါတ်ဘေးစတစ်ကာကောင်းမွန်တဲ့ရင်တွေအတွက်လိုအပ်မှာမဟုတ်ဘူးလို့သိရပါ
ကျွန်တော်တို့ရဲ့ပြည်နယ်အစည်းအရေ၈တောင်းကျော်ရှိပြီးရန်ကုန်တိုင်းဒေသကြီးတွင်အစည်းအရေ၆တောင်းကျော်ရှိကမန်လေးတိုင်းတွင်၆တောင်းကျော်ကနေကြံတိုင်းဒေသကြီးနဲ့ပြည်နယ်အချို့မှာအစည်းအရေ၁တောင်းကျော်ရှိတယ်လို့သိရပါတယ်ရှင်။ ဆလတ်နေဆက်ပေးမဲ့တဲ့ရင်ကတော့ UNRA မှာဥခင်ကျော်နဲ့ဥကိုကိုနိုင်တို့ကိုဖမ်းဆီးရမိတဲ့တဲ့မှာဖောက်ခွေးတင်တဲ့တွင်ဖွင့်လှစ်တင်ကြပေးခဲ့တဲ့ UNRA မှာဥခင်ကျော်နဲ့ဥကိုကိုနိုင်ခေါ်ဒေါနာအပါဝင်ဆက်ဆက်တရားခံတွေကိုဖမ်းဆီးရမိတယ်လို့နာဆာကကသတင်းထုတ်ပြန်လိုက်ပါတယ်။ဇူလိုင်လ၂ရက်နေ့မှာနာဆာကအဲ့ဒီသတင်းကိုထုတ်ပြန်ပေးခဲ့တာဖြစ်ပြီးKNLA တက်မဟာကနေမြေအတွင်းကဥခင်ကျော် ဖန်စီယာမီသူတွေရဲ့ထွက်ဆိုချက်တွေအရဇွန်လ၁၈ရက်နေ့မှာပေါင်မြို့စစ်ဆေးရေးဂိတ်တိုင်းသားနယ်မြေအတွင်းထွက်ပြေးတိမ်းဆောင်လျက်ရှိတဲ့ ဖန်စီခံရတဲ့ဥခင်ကျော်ဟာ1984ခုနှစ်မှာ ABSDF တို့ဝင်ရောက်ခဲ့ပြီး2014ခုနှစ်မှာ ABSDF မှခွဲထွက်ကအဖွဲ့ဝင်ခုနှစ်ဦးဖြစ်UNRA ကိုဖွဲ့စည်းခဲ့သူဖြစ်ပြီးဥကိုကိုနိုင်ခေါ်ဒေါနာမှာNDA အဖွဲ့ရဲ့နိုင်ငံတကာဆက်ဆံရေးတာဝန်ဖြစ်ပြီးPDF တင်နန်းတွေအတွက်စစ်အုံဆောင်ပစ္စည်းတွေနဲ့ငွေကြေးထောက်ပံ့ရေးအတွက်ဆောင်ရွက်ခဲ့သူဖြစ်တယ်လို့နာဆာကရဲ့သတင်းထုတ
မိုးလေဝသနှင့်ဇလာဗေဒညွှန်ကြားမှုဦးစီးဌာနရဲ့ဇူလိုင်လ3ရက်နေ့အတွက်မိုးလေဝသအခြေအနေခန့်မှန်းချက်ကတော့ကပ်လီပင်လယ်ပြင်နယ်ဘင်္ဂလားပင်လယ်အော်ရုံမှာမုန်တုံလေအားနည်းငယ်မှအားတင်းတင်းရှိနေပါတယ်။
ဒီနေ့ညနေထိခမ်းမန်းချက်ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန်လေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်တို့မှာနေရာကျကျစကိုင်းတိုင်းဒေသကြီးအထက်ပိုင်းကချင်ပြည်နယ်နဲ့ကယားပြည်နယ်တို့မှာနေရာစိတ်စိတ်နဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့မှာနေရာအနှံပြားမိုးထစ်ချုံရွာပြီးရခိုင်ပြည်နယ်မှာဒေသအလိုက်နဲ့စကိုင်းတိုင်းဒေသကြီးအထက်ပိုင်း
ကျောင်းရံတချောင်းနဲ့ကန်းလွန်ပင်လေပြင်းတို့မှာ ဆလာဒ်ဆာဘေးဂျင်နဲ့နိုင်ငံတကာသတင်းတပုတ်ကတော့လန်ဒန်အိမ်ရှိဒိုင်ယာနာရဲ့ရုပ်ထုအသစ်ကိုဒိုင်ယာနာရဲ့တာဝီလျံနဲ့ဟယ်ရီတို့ကဖွင့်လှစ်ပေးခဲ့တဲ့နေရာမှာကြာသာဘရင်းတွေကမင်းသမီးဒိုင်ယာနာရဲ့ရုပ်ထုအသစ်ကိုလန်ဒန်မှာဖွင့်လှစ်ခဲ့ပါတယ်ကင်ဆင်တန်နန်းတော်ကဒိုင်ယာနာရဲ့ရခင်အိမ်အဟောင်းရှိရာဆန်ကင်ဦးရင်ထဲမှာတားနှစ်ယောက်ဖြစ်တဲ့ဝီလျံ
ဖြစ်ပါတယ်လန်ဒန်မြို့သူမြို့သားတွေဟာအဲ့ဒီရုပ်ထုရှိရာကိုလာရောက်လဲပတ်ကြပြီးအမတ်တရားတပ်ပုံတွေလည်းရိုက်ကူးခဲ့ကြပါတယ်ဒီကနေ့ဟာကျွန်တော်တို့အမေရဲ့အသက်60ပြည့်မွေးနေ့ပါအမေရဲ့မြစ်တာတရားအားအင်တွေနဲ့ကမ္ဘာတစ်လောကောင်းကျိုးဆောင်ပြီးမရင်မတွက်နိုင်လောက်တဲ့ဘဝတွေကိုပို့ပြီးကောင်းအောင်လုပ်ပေးနိုင်ခဲ့တဲ့အမေရဲ့အရေးချင်းတွေဖြစ်တဲ့ထူးခြားတဲ့အရေးချင်းတွ
အမြဲတွင်းမြင်ရလိမ့်မယ်လို့ကျွန်တော်တို့ယုံကြည်ပါတယ်လို့တားနေရောက်ကထုတ်ပြန်ခဲ့လာတဲ့ပူးတွဲကြေညာချက်ကိုထုတ်ပြန်ပေးခဲ့ပါတယ်ရှင်။ နောက်ဆုံးတင်ဆက်ပေးခြင်းနဲ့နိုင်ငံတကာအကစားသတင်းဘုတ်ကတော့ Instagram အချမ်းသာဆုံးစီးရင်မှာစီရနာဒိုဦးဆောင်တဲ့သတင်းမှာလူမှုကွန်ရက်စာမျက်နှာတစ်ခုဖြစ်တဲ့ Instagram ရဲ့အချမ်းသာဆုံးအောင်မြင်ကြော်ကြားသူစီးရင်မှာပေါ်တူဂီနဲ့ဂျမင်ဒါတိုက်စစ်မှုစီရနာဒိုကဦးဆောင်နေပါတယ်။စီရနာဒိုဟာနဗန်းသမားဟောင်းတူဦးဖြစ်တဲ့ဟောလီဝုဒ်မင်းသား The Rock ကိုကြော်ဖြတ်ပြီးInstagram ရဲ့အချမ်းသာဆုံးစီးရင်မှာထိတ်ဆုံးရောက်ရှိလာခဲ့တာပါ။Instagram ရုံးချုပ်ကထုတ်ပြန်ကြေညာချက်အရ စီရနာဒိုဟာအင်စတာဂရမ်ရဲ့အချမ်းသာဆုံးအောင်မြင်ကြော်ကြားသူစီးရင်ထိတ်ဆုံးနေရာကို2019ခုနှစ်နောက်ပိုင်းပထမဆုံးကျင်ရောက်ရှိလာခဲ့တာလည်းဖြစ်ပါတယ်။ဖော်လိုဝါ3900သာရှိတဲ့ The Rock ကတော့စပွန်ဆာပို့တစ်ခုအတွက်ဒေါ်လာ1.24ရရှိကအစစ်ခွင့်နှစ်နေရာမှာရပ်တည်နေပါရဲ့ရှင်။ TV Yangon Times ရဲ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။ကျမကတော့ကြည်ကန်းကောက်ခိုင်ပါ။